sin ni de kaung ko April 26 ni ga twet shi ga de lo tatin ya shi ba de ai do sin yan ya patay myo ne chang da che ya au su gwe chu ya ain su a shi myauk phat nga ba long ga akwa shi gwe chu chang na be ma te song ni da phit bi jaw lya se bi long ma 14 bi yan myin se bi ko la ma shi bi a swe a shi de bi long ma 1 la ma a khong 6 la ma shi bi la ya jaw bat tin ma ani ma nga mu long gan shi tan chang na chang tho sai win ni bi te song ni da phit de lo ti ya ba de do sin yan te song ni mu ko chang da che ya ni u myin saung yin tatin be che ya ပဋိင္ကရာရင်တတော်ဦးစီးဌာနမှာတောအူကြီးဦးဝေးလွင်တတော်လူညုံရင်တပ်ဖွဲ့မှာဒူရဲအိုဟင်းစော်ထုံးနဲ့အဖွဲ့ချောင်းသာနေမေစကမ်းမှာဒူရဲအိုဝနအောင်နဲ့အဖွဲ့ဂွေးကျိုအချုပ်ရည်မှုနဲ့တရင်ပေးသူတို့တွားရောက်စစ်ဆေးခဲ့တယ်လို့သိရပါတယ်အခုတောဆင်ရင်တိစုံအောင်ချင်းဟာလူနေစဉ်ပဋိပက္ခဖြစ်လို့တိစုံအောင်ချင်းဖြစ်တယ်လို့ပဋိင္တထုတ်လို့ရင်းမှာဆင်ဆရာဝန်ဒေါက်တာလင်းလင်းထွန်
မှာအမှုအမှတ် 33/2019 တောရိုင်းတိရစ္ဆာန်ကာကွယ်ဥပဒေပုံမှန် 39 ကကြီးနဲ့အမှုအဖွင့်ရေးယူဆောင်ရွက်ထားတယ်လို့သိရပါဗျာ။